my lady ကိုတချမ်းပြီးွားလို့ရှိရင်ကြတော့ my lady ဒူတိစီနဲ့ယူယူလေး MTV လေးတွေလည်းဟိုဆိုင်ပြီးွားဖို့ရှိပါတယ်နောက်ပြီးတော့ my lady မမေမရဲ့တချင်းလေးတွေပေါ့နော်အခုဒီတခွေမမေကိုပြန်ပြီးခါရပြူတဲ့အနေနဲ့ကျေးဇူးဆက်တဲ့အနေနဲ့မမေမကြီးပဲစိုးထားတဲ့တချင်းတွေအားလုံး selection ပေါ့နော်လည်းရွေးစင်လေးထုတ်သွားဖို့ရှိပါတယ်ပြည်သက်တွေအားပေးကြပါဦးဟုတ်မမေကတော့ပါဝင်အားပြီးဖို့တော့ဟိုမမေကတော့မစိုးပေးဘူးလို့ပြောတယ်ကိုကကိုစိုးတယ်ကိုကကိုပေါ့နော်အမေအတန်အတိုင်းပေါ့တထိုင်တဲ့ဖြစ်အောင်စိုးပေးလို့ပြောတယ်ဒီရရဲ့အကျိုးမြတ်ကတော့ဒီအမှုပညာစမ်းလို့ကလေးရအောင်မိုင်လေးကမမေကိုပဲအပ်တာဆိုတော့ဒီရရဲ့အမှုပညာကြီးအားလုံးအမှန်တိုင်းပြောတာပေါ့နော်ကိုရဲ့ပတ်စံအိတ်ထဲမှာတော့ပတ်စံတပြားမှမထည့်ဘူးအခုအိတ်တာယူလာအိတ်တာကင်လာရဲ့ကိုအိတ်ထဲမှာကြီးလိုက်အခုအချိန်ဒီတပြားမှမထည့်တာဟုတ်တပြားမှမရှိအကောင်လုံးအပ်တာပဲဆိုတော့အခုလည်းရတဲ့ဟာကိုလည်းထုံးစံတိုင်းပဲမမေကိုပဲအပ်သွားမှုရှိပါတယ်ပတ်စံပေါ့နော်မမေတို့ဒီအမှုပညာပေါ့နော်ဒီအားပေးလာတဲ့ရရဲ့အမှုပညာအခကြီးတွေလည်းမမေနဲ့ပြည်ပြီးပဲအပ်သွားမှုရှိပါတယ်ဒီအခွင့်အရေးကိုတော့အကောင့်ထဲပုံမှာတော့မိုင်လေးတချမ်းပြီးနောက်မှာမိုင်လေးဒီ August လလောက်ဖြစ်ဖြစ်ဒီ September လောက်ဖြစ်ဖြစ်ဖြန့်သွားလို့ရှိပါတယ်ဟုတ်ဈေးကအတိတ်တစ်ခုလို့ကြတော့ဟုတ်ဟုတ်ပါပေါ့နော်ဟုတ်ကဲ့အခုကကြတော့လူခေတ်ကပြောင်းသွားပြီခေတ်ကပြောင်းသွားရေဆိုတာဒီ online ပုံမှာပဲလူရောင်းပြီးတော့ပေါ့နော်ဒီလိုမျိုးအခုကကြတော့ပြန်ပြီးတော့ဟိုပြန်ရနေပြီပေါ့နော်ပြန်ရနေပြီဆိုတဲ့အတွက်ဒီလိုမျိုး YouTube မှာပဲကြီးကြီးပေါ့နော်မြန်မာ Music Store မှာပဲရောင်းတာပဲဖြစ်ပြန်ရနေတဲ့အဆင်ပြေတယ်ကိုအတွက်ကတော့အရင်တော့ဆိုလို့ရှိရင်အခွေထုတ်ပြီးတော့ရတာရှိအခုကြတော့ online ပုံမှာရောင်းပြီးတော့ဒီ online ကနေဝယ်ကြတဲ့ဒီ fan တွေပေါ့ audience တွေဝယ်တဲ့ဟာလေးကပြန်ပြီးရပါတယ်အနေနဲ့ပါ